မနတ်ရာဟာရုရှားတို့နဲ့စစ်ပွဲအရာပသက်မှုတွေရှိနေခဲ့တာကိုထုတ်ပေါ်ပြောဆိုခြင်းမရှိခဲ့တာဟာသမရယေကောက်ပွဲလှုပ်ဆောင်မှုတွေပြုလုပ်ခြင်းကလေးကသမရတော်ဝင်ကိုစတင်ထန်းဆောင်တဲ့အခုအချိန်အထိပါပဲလို့ရိုင်ဒာတင်းထာနာကမက်လာ23ရက်နေ့မှာသတင်းဆောင်မအဖြစ်ဖော်ပြခဲ့ပါတယ်။ရုရှားမှာကျွန်တော်ပန်ဆိုင်မှုတွေမရှိဘူး။ရုရှားတွေစီကလည်းငွေချိထားတာမရှိဘူး။ ရုရှားရည်တဲ့သဘောတူညီချက်ပါတခုမှမရှိဘူးလို့တမနာထရပ်ကသတင်းဌာနတခုကိုပြောဆိုခဲ့လို့အဆိုပါသတင်းမှာပါရှိခဲ့ပါတယ်။ဒါပေမဲ့အမေရိကန်ပြည်အောင်စုအတွင်းက Trump ပါစင်တဲ့အဆောက်အဦတွေမှာရုရှားထိတဲ့ပုံကိုအချို့ရဲ့ယင်းညွံ့နံ့မှုတွေရှိနေတယ်လို့ရိုက်တာသတင်းဌာနကဖော်ပြခဲ့ပါတယ်။အမေရိကန်နိုင်ငံမှာရှိတဲ့ Trump အမီပေါက်စိတ်ခန်တာဝါတွေမှာအနည်းဆုံးအမေရိကန်ဒေါ်လာ98တရက်မှ၄တန်းရှိတဲ့ပိုင်ဆိုင်မှုတွေကိုရုရှားနိုင်ငံသားကံယူထားသူ663ဦးရဲ့အ미ဆိုင်တဲ့အတူတွက်ရှိရတယ်လို့ရိုက်တာသတင်းဌာနကစီးပွားရေးပူးပေါင်းဆောင်ရွက်ချက်မှတ်တမ်း အင်နာပြုတ်မှန်တန်းတွေနဲ့ဆော်ရက်စာတန်းတို့ချုပ်ကိုကိုကားပြီးတဲ့ရင်ဖော်ပြခေတာဖြစ်ပါတယ်အဆိုပါယင်းညွန့်တဲ့သူတွေထဲမှာအရင်ကရုရှားတမတော်နဲ့ထောင်လိုင်းအဖွဲအဆောက်အုံတွေကိုတာဝန်ယူရတဲ့ဆလုရေးနေပဲထဲကအိုးဆောင်ကြရေးမှုဟောင်းတအူပောင်းဝင်ပြီးသူဟာစိတ်ပီတာစပက်ယင်းညွန့်မြွန့်မှုပန်ကိုစွန့်ဦးတီထောင်ခဲ့သူလဲဖြစ်ပါတယ်တခြားလုပ်ငန်းတွေအနေနဲ့ လျက်စစ်ပစ္စည်းငွေကြေးယင်း í မြုံနှံခြင်းဘန်လုံငန်းဆရာတွေမှာလည်းပူပေါင်းဆောင်မှုများစွာပြုလုပ်ထားသူတအူးဖြစ်ပါရယ်အမေရိကန်မာရှိတဲ့ထရန်အဆောက်အဦတွေမှာယင်း í မြုံနှံထားတဲ့အခြားရုရှားထိပ်တန်းပုဂ္ဂိုလ်အနည်းအဦးရှိသေးတယ်လို့လဲသတင်းဌာနကပြောဆိုပြီးအဲ့ဒီထက်ကတအူးရဲ့တဲ့ပုံကိုဖော်ပြခဲ့ပါရယ်စိုက်ကဲဂိုင်းကောင်းဆောင်တယောက်နဲ့အတူတွဲရိုက်ထားတဲ့အစူပါရုရှားနိုင်ငံသားဟာခရိုင်းမီးယားဒေသကပြည်ပေးဆွဲမှုတခုမှာ ကြောထတဲ့တရင်ထွက်ခဲ့ဘူးလို့အမေရိကန်အစိုးရကပိတ်ဆို့အရေးယူခြင်းခံနေရသူဖြစ်ကြောင်းလဲရိုက်တာကဖော်ပြခဲ့ပါတယ်ရိုက်တာသတင်းဌာနကဖော်ပြခဲ့တာဟာထရန့်တာဝါတွေနဲ့ကုလမီနီယန်တွေမှာရုရှားတွေယင်းနှို့နှံ့ထားကြောင်းတာဖြစ်ပြီးတမရထရန့်အနေနဲ့ဒီမဟောသူရဲ့အင်ချမ်ပြေလုံငန်းအဖွဲ့အစည်းနဲ့ပတ်သက်ပြီးတော့တစုံတရာပြောဆိုခဲ့ခြင်းမရှိပါဘူးအစိုးပါယင်းနှို့နှံ့သူတွေရဲ့အထက်မှာလက်ရှိရုရှားအစိုးရအဖွဲ့ဝင်အတွင်းတာဝန်ထမ်းဆောင်နေသူတဦးတယောက်မှမပါရှိဘူးလို့လဲသတင်းမှာဖော်ပြထားပါတယ်